ထွက်ပြေးကြတယ်ရဲတွေဆုတ်ပြေးကြတယ်အဲဆုတ်ပြေးတဲ့အချိန်ဒီမှာစကကဆန်ငါကဗိုလ်မှူးချုပ်တူရိန်ထွန်းကလမ်းမှန်ရင်အတိပြတ်တက်ခိုင်းတယ်မင်္ဂလာပါညီလေးဟုတ်မင်္ဂလာပါဆရာဒီနေ့ကျွန်တော်ပြင်ထားတဲ့အကြောင်းအရာလေးရှိရပါတော့အဲပထမတစ်ခုကတော့ဒီရခိုင်ပြည်နယ်မောင်တော်ကမောင်တော်ကဒါနဂါငါငါကာကင်းကိုအေဝင်လုံးနဲ့အကြောင်းအရာလေးပေါ့နော်နောက်တစ်ခုကကြတော့လာချိုးမှာဆိုရင်ဒါလာချိုးဖြစ်စင်ပေါ့နော်တိုက်ပွဲတွေမဖြစ်ခင်မှာစူဆောင်းရေးတက်ကအရင်ဆုံးပြေးသွားတဲ့အကြောင်းအရာဒါအကြောင်းအရာပေါ့နော်နောက်ထပ်အကြောင်းအရာတစ်ခုကရမခကြပြီးနောက်ပိုင်းစကစဘကနေတရုတ်မုံဒီလူမျိုးရေးမုံဒီလှုံ့ဆော်နေတဲ့အကြောင်းအရာအဲ့ဒါတွေအပြင်ကိုလက်ရှိကပြင်းဦးလွင်ကခက်လုတ်လုတ်ဖြစ်နေတဲ့အကြောင်းအရာလေးကျွန်တော်ဆွေးနွေးကြမယ်ပေါ့နော်ဆရာအဲ့တော့ပထမတစ်ခုကကြတော့ဒါတတွင်းနဲ့ကမကြည်လင်မှုတွေပေါ့နော်ဖြစ်စင်ကဘာလဲဆိုတော့ဒီရခိုင်မောင်းတော်ကနဂါကငါကာကင်းကိုအေးရဝင်လုံးနေဆရာရယ်ဝင်လုံးနေချိန်မှာအင်အားမမြောက်မမြောက်တိတဲ့အတိုင်းဆရာရယ်စက်တပ်ကအင်အားနည်းနေကျွန်တော်တိတာပေါ့နော်အဲ့ဒီမှာရဲတွေထွက်ပြေးကြတယ်ရဲတွေဆုတ်ပြေးကြတယ်အဲဆုတ်ပြေးတဲ့အချိန်မှာစကကဆန်ငါကဗိုလ်မှူးချုပ်တူရိန်ထွန်းကလမ်းမှန်ရင်အတိပြတ်တက်ခိုင်းတယ်ဒါမမိဟိုတက်တွင်းနဲ့ရဲဘော်ကိုပြစ်တက်ခိုင်းတာဟုတ်တယ်တက်တွင်းနဲ့မှရဲဘော်ပြစ်တက်ခိုင်းတယ်အဲ့နဲ့ပတ်သက်ပြီးတော့အတွင်းနဲ့မှဒါမကြည်လင်မှုကြီးဖြစ်နေတယ်အဲ့နဲ့ဆရာသုံးသပ်ပေးပါဦးဟိုအဲ့ဒါကတော့ခုနကလို့ရှေ့မှာလည်းညီလေးကဖြစ်ခဲ့တယ်ဗောနော်ရှေ့မှာဖြစ်စင်နေဆိုလဲခုနကကိုတို့ဒီရခိုင်မှာပါပဲရခိုင်မှာပါပဲခုနကသူတို့စစ်တပေါ်နာကိုဟိုသူတို့လေနဲ့ဗောနော်စစ်တီးရနေပြီးတော့လေနဲ့ထွက်ပြေးမယ်လို့မှာကတ်လို့ဆိုပြီးတော့သူတို့မိမိတက်ဖွဲ့ချင်းချင်းကိုဒါပြစ်ခတ်တာဗောနော်အဲစစ်တပ်ကဘာကြောင့်လဲဆိုတော့ဒီဟိုစိတ်သက်ပေါ့နော်အဲ့မှာမှာကိုကဒီတော်လိုင်းကြီးကိုတို့တော်လိုင်းကြီးရဲဘော်တွေရဲ့စိတ်နေသဘောထားနဲ့ဒီစစ်တပ်ရဲ့ဟိုစစ်အာဏာရှင်တွေရဲ့စိတ်နေသဘောထားကိုပြောချင်တာပေါ့အဲကိုတို့ဒီတော်လိုင်းကြီးရဲဘော်တွေရဲ့စိတ်နေသဘောထားဆိုရင်ညီလေးကြည့်လိုက်ခုနကလို့လက်နက်ချလမ်းဖြူထောင်တာတွေပါတယ်အဲနောက်တစ်ခုကတခါတိုက်ပွဲမှာတကယ်လို့ဖမ်းမိနေတာမှာစစ်တုံးမှန်ပေါ့နော်ဒီစစ်တုံးမှန်တွေပေါ်မှာဟိုထားတဲ့စိတ်နေသဘောထားပေါ့ဒီစစ်တုံးမှန်ဆိုရင်လည်းစစ်တုံးမှန်လည်းပတ်သက်တဲ့ဥပဒေပေါ့ဒါဥပဒေတိုင်းကိုသူတို့ဟိုညှင်းဆဲတာမျိုးမရှိဘူးเนาะရိုက်နှက်တာမျိုးမရှိဘူးတက်ဖြတ်တာမျိုးမရှိပဲねခုနလိုစစ်တုံးပန်းဥပဒေနဲ့ဥပဒေနဲ့အညီပဲထားပြီးတော့သူတို့ထမင်းဟိုစားချိန်တန်းစားပေါ့เนาะအဲ့ရှင်တန်းအဲ့ဒီလိုလူချင်းပြန်ပြီးတော့ဆက်ဆံတယ်ဟိုသဘောထားအရန်ကြီးပြီးတော့မြတ်တာဟိုကြီးတဲ့ပုံဒါချင်းချင်းကြာကြာကိုတို့ပြည်သူတွေအနေနဲ့ပေါ့အဲတကပါလုံးအနေနဲ့လည်းမြင်တွေ့မှာပေါ့နော်ဒါအခုစစ်တပ်မှာကြတော့ဒါဟိုမိမိရဲ့ဟိုရဲဘော်ညီလေးရဲဘော်ရဲဘက်စိတ်သက်စက်သားအပေါ်မှာပြန်ပြီးတော့ဒါရုပ်မာတာပေါ့ရုပ်မာတယ်အဲခုနလိုရဲဘော်ရဲဘက်ဆိုတော့ညီလေးကတယောက်နဲ့တယောက်ဟိုကျွန်းကိုင်းမိကိုင်းကျွန်းမိပေါ့နော်ဟုတ်တယ်ဟုတ်တယ်အထက်အောက်ပြူချင်းရမယ်ကျင့်ဝတ်တွေဒါဒီကျင့်ဝတ်တွေမရှိတော့တာကိုသွားပြီးတွေ့ရအောင်တိတာစီတယ်ပေါ့နော်နောက်တစ်ခုကဒီမိမိရဲဘော်ဟိုကပြန်ပြစ်တက်လိုက်လို့ရှိရင်အဲသူ့မှာမိခိုးနေတဲ့မိသားစုဆိုတာရှိတယ်ညီလေးကတာသမီးရှိမယ်ဇနီးမယားရှိမယ်ဒါဟိုခုနကလို့ခြေတန်းဟိုဘာလို့ပြောရမလဲဖားခင်ကခြေတန်းထွက်သွားတဲ့အချိန်မှာအဲနောက်တန်းမှာကြံနေခဲ့တဲ့ကိုတို့တက်တွင်းတွေကဟိုမျိုးသမီးတွေရဲ့သူတို့ရဲ့တာသမီးတွေရဲ့စိတ်ခံစားမှုဘလို့ရှိမလဲဟုတ်တယ်အဲတခခုကိုယောက်ျားကြာသွားပြီဆိုရင်ပေါ့နော်ဒါဘလောက်ကြေကွဲဝမ်းနည်းစရာဖြစ်မလဲပေါ့အဲအဲ့ဒီအပေါ်မှာမှာကိုတို့တော်လိုင်းရဲဘော်တွေကတက်ပြတ်တာမျိုးမလုပ်ဘူးပေါ့နော်တကယ်တမ်းလက်နဲ့ချလာလို့ရှိရင်ဒါပေမဲ့စစ်တပ်ကခုနကမိရဲဘော်ရဲဘော်အရှင်းရှင်းကိုရဲဘော်ရဲဘက်အရှင်းရှင်းကိုပြစ်တက်တာတော့ဒါလုံးဝတကယ်ဟိုလူယုံမှာစိတ်တက်တယ်မြင်တွေ့ရတာပေါ့နော်ညီဟုတ်နောက်တစ်ခုကဒါသူတို့အချင်းချင်းကိုစိတ်ရဆုံးမှုကျူးလွန်လိုက်တယ်လို့ပြောလို့ရတယ်ပေါ့နော်ဟုတ်တယ်ညီဒါစစ်တပ်ဘက်ကလည်းတင်ထားတယ်သူတို့အချင်းချင်းကိုပေါ့နော်ဗိုလ်မှူးချုပ်တူရိန်ထုံးကိုအရေးယူပေးပါတဲ့နခခဒါနခခ9ပေါ့နော်သူကစကခ15ကသူကဟိုပြောမလို့အကြီးဆုံးပေါ့ခေါင်းပေါင်းပေါ့နော်အဲ့လူကိုအရေးယူပေးဖို့သူတို့ပြောထားတယ်ပြောရရင်များသူကစစ်တပ်နဲ့ရဲနယ်ကနည်းနည်းဘယ်လိုပြောမလဲတိတ်တဟဆာတာမဖြစ်တဲ့သဘောမှာရှိတယ်ဟိုစစ်တပ်ရဲ့သဘောတရားကဆရာရဲ့သူတို့ပြောကြတယ်အောင်မြင်စွာဆုတ်ခွာတယ်မနိုင်တော့ထွက်ပြေးမှာတဘာဝပဲလေမှန်တယ်ညီဟုတ်တယ်မလားဟုတ်တယ်ဟိုမဆုတ်နှန်းခံစစ်တို့ဆုတ်နှန်းခံစစ်တို့ထားလိုက်ရောလူစွာကိုအသက်တချောင်းအတွက်တစ်ဖက်ဟိုသူတို့ကိုယ်တိုင်ကဒါဟိုလုံလောက်တဲ့ထောက်ပံ့ပို့ဆောင်မှုတွေနောက်ပြီးလို့ရှိရင်လက်နက်ခင်းရန်ဒါတွေမလုပ်ပေးနိုင်တဲ့အတွက်နောက်တစ်ခုလူရင်းဟာဒါရီမလုတ်ပေးနိုင်အောင်စစ်တဲ့အကြီးပိုင်းနေရမလုတ်ပေးနိုင်တော့ကို့အသက်အန္တရာယ်လေးကင်းရှင်းဖို့အတွက်ကိုတနက်လေးပိုက်ပြီးထွက်ပြေးရတဲ့ဒါရဲတပ်ဖွဲ့တွေနခခငါရဲတွေကိုဒီလိုမျိုးဗိုလ်မှူးချုပ်သူတွေနှောင်းကပြစ်မိန်ပေးတာကြတော့ဒါလူမဆန်နဲ့လုတ်ရက်လို့ပြောလို့ရတာပေါ့နော်ဆရာ
နောက်တစ်ခုရှိတယ်ဆရာနောက်တစ်ခုကကြတော့အဲ့နဲ့ဆက်ဆက်မယ်နေတူပဲလာရှုမှာဆိုလို့ရှင်ဒီလာရှုဖြစ်စဉ်မတိုင်ခင်ပေါ့နော်အဲ့ဒီမှာစူဆောင်ရေးတက်ကအရင်ဆုံးပြေးကြတယ်အဲ့ဒီမှာမိသားစုဝင်က50 60လောက်ပါတယ်တဲ့ဒါအတွင်းရတဲ့သတင်းနော်ဟုတ်တယ်အဲ့ဒါကိုသူတို့ဘယ်လိုပြေးရလဲဆိုတော့သူတို့ရှောင်းပတ်ပြီးတော့ပုံးရတာမနော်3ရက်လောက်ထမင်းမစားရဘူးအမိသားစုဝင်တွေရောကလေးတွေရောအဲ့ဒါကို MND ကထမင်းကြွေးထားတယ်ထမင်းကြွေးအခုတော့မကျွန်တော်နေရာတော့မပေါ်ပြတော့ဆရာကြီးအေဂျင့်နဲ့တနေရာရောက်နေပြီပေါ့နော်သူတို့တွေကဘယ်လိုဖြစ်နေလဲဆိုတော့စစ်တပ်အကြီးပိုင်းတွေကိုသူတို့စိတ်ရန်နာသွားပြီတဲ့မိသားစုတွေဝင်နေရတက်မိသားစုဝင်နေစိတ်ရန်နာသွားပြီဒါဆိုဆရာပြောတာနဲ့နည်းနည်းဆက်ဆက်မယ်နဲ့တူပါနော်ဟိုစိတ်နာလဲနာဆရာပေါ့နော်ဘာကြောင့်လဲဆိုခုနလောက်ညီလေးဟိုအထက်အောက်ခုနကိုချင်းစာတရားမရှိတော့ဘူးအဲနောက်တစ်ခုကခုနလောက်အဲဘာကြောင့်စိတ်နာနေလဲဆိုစစ်တပ်ရဲ့လောက်ရက်တရားညီလေးရဲ့လဲအခုဥမာခုနဖားခင်ပေါ့နော်ရှေ့တန်းထွက်သွားတဲ့ဖားခင်ခုနလောကြာဆုံးသွားတယ်ဆိုရင်လေခုနစစ်တပ်ကနေပြီးတော့ခုနလောအဲခုနအဆက်အသွယ်ပြတ်နေတယ်ဆိုတဲ့ပုံစံမျိုးလောက်ပဲညီလေးကပြောတယ်တကယ်တမ်းဟိုဒီရဲဘော်တိုက်ပွဲကြာသွားတယ်ဆုံးသွားတယ်ဆိုရင်သူ့ရဲ့ခံစားခွင့်တွေပါတယ်ဒါမိသားစုတွေပေးရမယ်ပေါ့နော်အခုအဲ့လိုမဟုတ်ဘဲနဲ့သူကအဆက်အသွယ်ပြတ်သွားတယ်ဒါမျိုးတွေပဲအဲ့ဒါကြောင့်ဒီစစ်ကောင်းဆောင်တွေရဲ့တာဝန်ယူမှုတာဝန်ခံမှုကညီလေးကမရှိတော့ဘူးပေါ့နော်မရှိတော့တဲ့အခါကျတော့ဒီဟိုတတွင်းထဲမှာနေတဲ့မိသားစုတွေပေါ့နော်ဒါဟိုတစားကံဖြစ်နေတာတကယ်တမ်းကျတော့ညီလေးကစစ်သားတော့ဟိုခုနလိုဟိုထက်အထက်ကဟိုဘယ်လိုပြောမလဲစစ်ကောင်းဆောင်တွေခိုင်းသမျှကိုလိုက်လုံနေတာပေါ့ဒီအမိတ်နာခံမှုဆိုတဲ့ဟာလောက်နဲ့နာခံပြီးလိုက်လုံနေတယ်တကယ်တမ်းကျတော့ဒီအမိတ်ကဟိုတရားမျှတလားမမျှတလားဒါစစ်စစ်ဖို့လဲလိုတယ်ပေါ့နော်အဲဒီမှာမှကိုတို့ရဲ့တတွင်းထဲကခုနအရွယ်မရောက်သေးတဲ့ကလေးငယ်တွေရှိမယ်စနီမီယာတွေရှိမယ်ပေါ့နော်သူတို့တွေကဒါဟိုတစားကံဖြစ်နေတာပေါ့စစ်တပ်ရဲ့လောက်ရဲ့ဟိုမှန်ကန်မှုမရှိတဲ့ပုံမှာသူတို့ဒီမိသားစုစစ်မိသားစုတွေပါတခါတည်းပါတယ်ပေါ့တစားကံဖြစ်နေတာပေါ့ဒါပေမဲ့ကိုတို့ကျူတော်လိုင်းရေးထောက်လျှောက်၃နှစ်ကာလအတွင်းထဲမှာညီလေးပြန်လေးလာတုံးတက်လိုက်မယ်ဆိုရင်ကိုတို့စစ်တပ်ကစစ်သားရဲ့တာသမီနဲ့မိန်းမတွေကိုကိုတို့တော်လိုင်းရေးဘက်ကရဲရဲဆက်ဆက်တပ်ဖြတ်ခဲ့တာလုံးဝမရှိခဲ့ဘူးเนาะဒါလည်းဟိုတမိုင်းမှာတကယ်ဟိုတကယ်ကိုပြလို့ရတယ်နော်ကြောက်တင်လို့ရတယ်အဲနောက်တစ်ခုကသူတရှုပ်ဆိုရာရှိကြော်တွေတော့မိတာရှေ့တော်လိုင်းရေးရှေ့စောကာလာဆိုတော့ဒါစစ်တက်ကရာရှိကြော်တွေမိတာတော့မှညီလေးကလည်းတော်လိုင်းရေးတက်ဖွဲ့တွေကပြန်ပြီးလွတ်ပေးရပဲသူတို့လိုခုနလိုဟိုစစ်သားတိုင်းလောက်တာမျိုးတွေဒါဟိုဒီစစ်တက်ကဆိုရင်လောက်တာပဲလေအများကြီးဟုတ်တယ်မလားဟိုဥပမာကိုတို့ကကိုကစီဒီယန်လောက်တယ်ဆိုရင်ကိုနဲ့ဟိုဆွေမျိုးတော်တဲ့လူကားဆဟုတ်တယ်ဟုတ်တယ်ခံပြီးတော့တက်ဖြတ်တာမျိုးတွေဒါဟိုပေါ်လွင်နေပေါ့နော်ဒါဟိုစစ်တပ်ရဲ့ရုံမာမှုတွေကဟုတ်ဟုတ်ဆရာအခုကဘလို့ဖြစ်နေလဲဆိုတော့ဆရာသူတို့ကစစ်သားမိသားစုဝင်တွေကိုယ်တိုင်ကစစ်တပ်ကိုမယုံကြည်မှုမရှိတော့ဘူးမှန်တယ်မရှိတော့ဘူးဆိုတော့အခုဆိုရင်ကျွန်တော်တို့ဒါလက်ရှိဒါသတင်းမီဒီယာတွေမှာလည်းမြင်တွေ့ရတယ်ဆရာရဲ့ဒါ MND ကလည်းထုတ်ပြန်ထားတယ်ဩဂတ်လ6ရက်နေ့မှာဒီလာရှိုးကဖမ်းဆီးရမိတဲ့ဒါလက်နက်ချအညံ့ခံတဲ့စစ်သားတွေနဲ့မိသားစုဝင်တွေအယောက်300ကျော်ကိုပြန်လွတ်ပေးတယ်ဩဂတ်လ9ရက်နေ့မှာကြတော့ဒါအယောက်400ကျော်အားလုံးပေါင်းဆိုရင်ဒါ800 1000နီးပါးရှိမယ်သူတို့တွေကိုဒါတအိမ်တောင်စုတစုကိုလမ်းစိတ်ပတ်စံငွေ5000ပေးပြီးတော့ပြန်လွတ်ပေးလိုက်တယ်ဒါအရန်လေးစားစရာကောင်းတယ်ဟုတ်တယ်နော်လောက်ရပဲနော်ညီလေးဟုတ်တယ်ရန်သူပေါ်ပြုကျင့်ရမယ်ကျင့်ဝတ်တွေတိုင်းမှာရန်သူကအညံ့ခံလဲမိမိကခွင့်လွတ်သည့်စိတ်ဖြင့်ပြုမှုဆက်ဆံပါဆိုတဲ့အချက်ကိုဒါပေါ်လွင်စေတယ်နောက်တစ်ခုကအဲ့ဒီမှာဆိုရင်စသားကအဖွားအိုကြီးလည်းပါတယ်စသားဒီမိခိုမိသားစုတွေတိုင်းမှာအဲ့ဒီမှာသူချီပြီးတော့ကားပေါ်နေချပြီးတဲ့မြင်ကွင်းနေအဲ့လိုမျိုးပေါ့နော်အဲတခြားဒါ policy တွေပါထားထားလိုက်အောင်ဟုတ်တယ်မလားအဲဒီလူသားစံမှုဆိုတဲ့အရာလေးကိုမြင်တွေ့ရတယ်ဆိုတော့အဲဘာပဲပြောပြောပေါ့နော်ကျွန်တော်တို့ကအခုလက်ရှိဆိုလို့ရှိရင်လည်းကျွန်တော်နောက်ဆက်တွဲရတဲ့တရင်ဆိုရင်ခလာ3ကစစ်သား1ယောက်ကဒါအလံပြူပြတယ်သူပါဝင်နောက်တစ်ယောက်2ယောက်ပေါ့နော်အလံပြူထောင်ပြီးတော့ထွက်ပြေးလာတဲ့အချိန်မှာစစ်တပ်ကပြန်မိသွားတယ်ပြန်မိသွားတဲ့သူတို့2ယောက်ကိုတေးတန်ချလိုက်တယ်အဲ့တော့ဟိုကျွန်တော်တို့ပြောကြည့်နေတာကတော့ online တစ်ဖွဲ့နဲ့ချိတ်ဆက်ပါချိတ်ဆက်ပြီးတော့အလံပြူပြပါနောက်ပြီးလို့ရှိရင်လက်နဲ့ချပြီးတော့ဒါလွတ်မြောက်ရနီလန်လေးကိုရွေးချယ်ကြဖို့ပေါ့နော်စစ်သားတွေရောမိသားစုဝင်တွေရောဒါလေးကိုတိုက်တွန်းခြင်းနဲ့နောက်ကြံသေးတယ်နောက်တစ်ခွက်ကျတော့ဒါရမခကြပြီးတဲ့နောက်မှာစကားစားဘက်ကတရုတ်မုံတီးကိုလှုံ့ဆော်နေတာမြေကြံရပြီတဲ့အဲ့မဲ့နောက်တစ်ခွက်ဒီကြော်မျိုးမင်းကဗာပြောထားလဲဆိုတော့ဒါဩဂတ်9ရက်နေ့မှာဒါတရုတ်နိုင်ငံသားတွေကိုရှင်းလင်းမှုလှုံ့ဆော်နေတာတွေရှိတယ်ဒါနဲ့အတူပဲတရုတ်တန်ယုံကလည်းတရုတ်နိုင်ငံသားတွေလုံခြုံမှုရှိဖို့ဒါအမြန်ဆုံးရွှေ့ပြောင်းဖို့ပြည်ပခတွေနဲ့ဝိုးဝဲနေဖို့ဆိုပြီးတော့တိုက်တွန်းထားတယ်အဲ့တော့အခုလက်ရှိမှာစကားစကားကြာချုံများနေတဲ့အတွက်တရုတ်မြန်မာအထီးကြီးကိုဖန်တီးကျင်နေတာလားသူကအမျိုးသားရေးစစ်ပွဲကိုဦးတည်ကျင်တာလားပေါ့နော်အဲ့နဲ့ပတ်သက်ပြီးတော့အရင်ဆုံးကဒါဆရာတို့အသက်အရွယ်တွေနဲ့ဒါမှီခဲ့ဦးမှာပါတရုတ်မြန်မာပေါ့နော်
ဟိုဒါပေမဲ့ကျွန်တော်သိရတဲ့လောက်ဆိုတော့တော်လိုင်းဒီ2021အာနာသိမ့်ပြီးနောက်ပိုင်းတော့စကားစားဖော်တယ်လို့မျိုးအထီးကုံနေတော့ဖြစ်တာရတော့မရှိဘူးပေါ့နော်အဲ့ဒါနည်းပြောပြပေးပါဦးဆရာဒီအာနာသိမ့်မှုဖြစ်စဉ်ကလေးရမှာပေါ့နော်ဖြစ်စဉ်ကလေးရမှာကိုတို့ရှေ့မှာရှိတဲ့ကိုတို့ရဲ့ဟိုနိုင်ငံရေးနောင်တော်ကြီးပေါ့နော်8888ဟိုတောင်သားတွေဖွဲ့ပြီးပေါ့နော်88ခုနှစ်မှာနိုင်ငံရေးခေါင်းဆောင်နေရပဲပြောခဲ့ပြီးသားဒါဒီနေ့ဆိုလဲဒါ88ဟိုဟာသူ36နှစ်မြောက်ပေါ့နော်ဒါဘာပြီးဘာလာမယ်ဆိုတာကိုရှင်88တကယ်ဟိုတော်ဟိုဟာပေါ့နော်ခေါင်းဆောင်တွေကပြောခဲ့ပြီးသားအဲ့ဒါကိုလဲကိုတို့ဥပမာစစ်တပ်ကဒီလိုမျိုးအာဏာသိမ်းမယ်သိမ်းပြီးလို့ရှင်ဘာလောက်မလဲဆိုတာသိတယ်မလားလူဟိုဘယ်လိုပြောမလဲချပြပြီးသားခီကယုံနေဖန်တီးမယ်ပေါ့နော်နောက်တစ်ခုကပါတာရေးလူမျိုးရေးပါတာရေးဆိုလဲအခုနောက်ဆိုရင်ညီလေးဖုံးကြီးနဲ့ပေါ့နော်ဖုံးကြီးနဲ့ဟိုဟာနဲ့ဂျန်တိုက်ပြီးတာမျိုးပေါ့ဥပမာဆိုရင်ခုနလိုဟိုဘယ်လိုပြောရမလဲကွာဟိုဒီမျိုးပါတာတာတနာကာကွယ်စောင့်ချောက်ရေးတို့ပါတော့အဲ့လိုရောင်နေပေါ့နော်ဒါပါတာရေးနဲ့ဟိုဟိုဟာဖြစ်ပြီးတော့လိုက်ပြီးတော့ဟိုပါတာရေးတွေးခွဲတာလုံးခွဲတာပေါ့နော်တွေးခေါ်တယ်အဲနောက်တစ်ခုကလူမျိုးကြီးပေါ့လူမျိုးကြီးရတာခုနကတော့ရခိုင်လူမျိုးနဲ့ပမာလူမျိုးနဲ့အဲ့လိုရန်တိုက်ပြီးတာမျိုးကရင်နဲ့ပမာနဲ့အဲ့လိုဒါကလူမျိုးကြီးဟိုဟာဖြစ်တာလေဒါအဲ့ဘာတွေဘာတွေလာမယ်ဆိုတော့88အရင်တည်းကပြောခဲ့ပြီးတာဖြစ်တဲ့အတွက်ကြောင့်ကိုတို့ရဲ့ဒီသူ့ဟာတရုတ်နဲ့ဘယ်လိုပဲရန်တိုက်ပြီးအဲဒီ knowledge တွေကကိုတို့ဒီ generation ဟိုကလေးတွေကအကုန်လုံးသိပြီးသားဘာလာတော့မယ်ဘာလုပ်တော့မယ်ဆိုတာကိုဒါတော်တော်ကြီးတို့ပြောခဲ့လို့အခုကိုယ်တော်တော်လည်းရဲဘော်တွေကအကုန်လုံးတည်ပြီးသားပေါ့ဟိုစစ်တပ်ကဘလို့ပဲလူမျိုးကြီးနဲ့တွေးခွဲခွဲဘာသာကြီးနဲ့တွေးခွဲခွဲနားလည်ပြီးသားအခုနောက်ဆုံးသူတို့ဟိုနောက်ဆုံးကြည်စံဖြစ်တဲ့ခုနလိုအတင်းအာဓမစစ်မှုထမ်းခိုင်းပြီးတော့ဒါကိုဟိုဘလို့ပြောမလဲကိုလူမျိုးချင်းချင်းခုနအိုးမဲတောက်ပြီးတော့ဇန်တိုက်ပေးတဲ့အကွက်တွေကိုလည်းတည်ပြီးသားပေါ့နော်အဲ့ဒါကိုတည်တဲ့ဥမာခုနလိုရောင်ဝါးဝါးနဲ့စစ်မှုထမ်းအပတ်စဉ်မှာရောက်သွားရင်လည်းဘာဆက်လုပ်ရမလဲဆိုတာကိုတို့ဒီတော်လိုင်းရေးဘက်ကိုအများဆုံးပေါ့နော်ခုနလိုပူပေါင်းပြီးတော့ဆောင်ရွက်ဖို့ပဲလိုအပ်တယ်ဆိုတာကိုဟိုပြောချင်တာပေါ့အာဟုတ်ကဲ့ဆရာအာဆိုတော့ဒီစကားဆအနေနဲ့တရားတရုတ်မြန်မာအထီးကရုံဒီလိုမျိုးဖန်တီးတာရှိရဲဒါပေမဲ့ကျွန်တော်တော်လိုင်းတက်ဖွဲ့ကြီးကဒါတွေနှက်သွားပြီပေါ့နော်ဟုတ်တယ်ကျွန်တော်တို့မှာအတွေ့အကြုံဆိုလို့စာရွေးရှိရဲရှေ့ရဖြစ်စဉ်တွေကိုသူများဖြစ်စဉ်ကိုနမူနာယူရရှိတယ်ကိုကိုတိုင်ကိုဒါကိုဒီအဖြစ်ကိုမခံဘူးပေါ့နော်အာအခုကျွန်တော်တို့ဒါဆွေးနွေးသွားဆိုရင်စစ်တပ်ထဲမှာဆိုဒါအကြီးပိုင်းကထွက်ပြေးတဲ့စစ်သားတွေကိုလိုက်ပြီးလုံခြံခိုင်းနေဖြစ်စဉ်ပေါ့နော်နောက်တစ်ခုကကြတော့ဒါကြွက်မနိုင်ကြီးမီးနဲ့ရှို့ပဲပြောရမလားလူမျိုးရေးဒါဟိုပဋိပက္ခအသွင်ဆောင်တဲ့လုံရက်တွေပေါ့နော်ဒါတွေကိုစကားစလှုပ်ဆောင်နေရပေါ့နော်အခုလက်ရှိနောက်ဆုံးဒါစီရေးအရှင်တွေကဒါရှမ်းမန်စစ်စင်ရေးဆိုတဲ့အတိုင်းပဲဒါအခုနောက်ဆုံးပေါ့နော်နောက်ဆုံးအခြေအနေကကျွန်တော်သိတဲ့လောက်ဆိုရင်ဒါပြင်ဦးလွင်ကခက်လှုပ်လှုပ်ဖြစ်နေပါပြီအဲ့တော့ရှေ့ဖြစ်စဉ်တွေကိုရှေ့ကိုနမူနာယူပါပြင်ဦးလွင်မှာဆိုရင်ဒါစစ်ကောင်စီကဘယ်လောက်ထိကျွန်တော်တို့တရင်ရတရင်ရလဲဆိုရင်ဒီရစီအကြောင်းတစ်ခုပဲဖွင့်လို့ရတယ်ဟုတ်ကဲ့တနေ့တနေ့ကြောင်းနဲ့အကုန်ပိတ်သွားပြီတော်တော်များပြေးကုန်ပြီเนาะအဲ့တော့ဒါတက်တွင်းကဒါပြန်တိရတဲ့တင်းမှာစစ်ကောင်စီကပြင်ဦးလွင်မှာ DSC အကြောင်းတစ်ခုပဲဖွင့်ထားပါတော့တယ်ကျန်တဲ့ကြောင်းနဲ့အကုန်ပိတ်ခိုင်းထားတယ်လို့ကျွန်တော်တို့သိရပါဗါတယ်အဲ့တော့ဒါတင်းပလင်းလေးလဲဒါနားစွန့်ပါเนาะကျွန်တော်တို့လည်းသိရတဲ့အဥ္စာလေးတွေကိုပြန်ပြီးတော့ပြန်မျှဝေပေးမယ်ဒါအခုလိုဆွေးနွေးပြဆရာကြီးကျေးဇူးအများကြီးတင်တယ်เนาะကျေးဇူးပါအာဟုတ်ကဲ့ပါအခုပြောပြသွားတော့လက်ရှိပေါ့เนาะအာမောင်တော်မှာဆိုလို့ရှိရင်ဒါဘုံမှုချုပ်ကိုတိုင်းသူရဲ့အောက်ရှိရဲဘော်ပေါ့နော်ရဲတပ်သားတွေကိုဒီလိုမျိုးလှုပ်ကြံခိုင်းတဲ့ကိစ္စတွေဒါတရုတ်မြန်မာအထီးကရုံအသွင်တံတန်ပေါ့နော်စောင်းနေတဲ့ဖြစ်စဉ်တွေနဲ့အတူလက်ရှိဒါတက်တွင်းကကြားသိရတဲ့အသတင်းလေးတွေကိုကျွန်တော်ပြန်မျှဝေပေးခြင်းပဲဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျ